နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာတရုတ်နိုင်ငံဘေကျင်းမြို့မှာကျင်းပမဲ့ဒုတိယအကြိမ်မြောက်ရက်ဝေးနဲ့ပိုလန်မှပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ဖိုရမ်တက်ရောက်ဖို့ဧပြီလ24ရက်နေ့မနက်ကနေပြီးတော့ကနေအထူးလေယာဉ်နဲ့တရုတ်နိုင်ငံကိုစတင်ထွက်ခွာသွားပါတယ်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်နဲ့အတူပြည်ထောင်စုဝန်ကြီးတွေဖြစ်ကြတဲ့ဦးတန်းစံမောင်ဦးဝင်းခိုင်ဦးကျော်တင်ဒုတိယဝန်ကြီးတွေဖြစ်တဲ့ဦးအောင်ထူဦးဆက်အောင်နဲ့တာဝန်ရှိသူတွေလိုက်ပါသွားကြတယ်လို့အတိုင်ပင်ခံရုံးကသတင်းထုတ်ပြန်လိုက်ပါတယ်ဒုတိယကြိမ်မြောက်ရဲဝင်းနဲ့ပိုလန်မှပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ဖိုရမ်ကိုဧပြီလ25ရက်နေ့ကနေ28ရက်နေ့အထိတရုတ်နိုင်ငံဘေကျင်းမြို့မှာကျင်းပမှာပါနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဟာတရုတ်နိုင်ငံခီးစဉ်အပြီးကမ္ဘောဒီးယားနိုင်ငံကိုတရားဝင်ချစ်ကြည်ရေးခီးဆက်လက်သွားရောက်မှာဖြစ်ပါရရှင်